င်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပီအန်ရဲ့ဩဂတ်လ16ရက်နေ့အသံလွှင့်အစီအစဉ်လေးကိုစတင်နေပါပြီဒီအစီအစဉ်ကတော့တိုင်းသားဒေသတွေကသတင်းတွေတိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲထိလိုင်းတူ16မီတာ 19.3 မီဂါဟတ်စ်မှာဖမ်းယူနားထောင်နိုင်ပါတယ်ကျွန်မအာမီပါဒီနေ့သတင်းတွေတင်မှာတော့တနင်္သာရီတိုင်းရေဖြူမြို့နယ်မှာစစ်ကောင်စီတပ်ရဲ့မီးရှို့မှုကြောင့်အိမ်အလုံးရေ40ကျော်မီးလောင်သွားပါတယ်။ရခိုင်မျိုးသမီးကွန်ရဲ့ဥက္ကဋ္ဌဖြစ်သူဒေါ်ညိုအေးကိုစစ်ကောင်စီလက်အောက်ခံရဲတပ်ဖွဲ့ကသူ့ရဲ့နေအိမ်ကနေလာရောက်ဖမ်းဆီးခေါ်ဆောင်သွားပါတယ်။သတင်းလွှာတွေထဲမှာတော့ရခိုင်ပြည်ကိုစံတင်ပို့နေတာကိုစစ်ကောင်စီကဘာလို့တင်းတင်းကြပ်ကြပ်ပိတ်ပင်ထားပါလဲ။ဒီတနေ့ချင်းပြည်နယ်မှာငတ်ဖြားယောဂအခြေအနေကဘလောက်ထိဆိုးရွားနေတယ်လဲဆိုတာနဲ့မွန်ပြည်နယ်ရေဘေးကယ်ဆယ်ရေးမှာဘသူတွေကအဓိကလှုပ်ဆောင်နေကြတယ်လဲဆိုတာတွေကိုတင်ဆက်ထားပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်သွားမှာပါတနင်္လာရီတိုင်းဒေသကြီးရေဖြူမြို့နယ်ဧကနိကျေးရွာကိုစစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်ရဲ့မီးရှို့ဖျက်ဆီးမှုကြောင့်နေအလုံး40ထက်မနည်းမီးလောင်ပျက်စီးသွားတယ်လို့ဒေသခံတွေနဲ့မြို့နယ်ပကဖတာဝန်ရှိသူတွေကတာဝန်တိုင်းကိုပြောပါတယ်ပြီးခဲ့တဲ့ဩဂုတ်လ14ရက်နေ့မှာတိုက်ရင်အား100ကျော်ပါတဲ့စစ်ကောင်စီစစ်ကြောင်းကထိုးစစ်ဆင်ဝင်ရောက်လာတဲ့အတွက်ဒေသကာကွယ်ရေးပူးပေါင်းတပ်ဖွဲ့နဲ့ဧကနိကျေးရွာထဲမှာနှစ်ဖက်တိုက်ပွဲဖြစ်ပွားခဲ့ပါတယ်တိုက်ပွဲတွင်စစ်ကောင်စီတပ်ဟာဧကနိကျေးရွာကိုမီးရှို့ဖျက်ဆီးခဲ့ပြီးကနအိုးမှအင်ချေ40ထက်မနည်းပျက်စီးထားတယ်လို့ကျေးရွာတွင်မီးခိုးလုံးတွေထပ်မံပေါ်လာနေတဲ့အတွက်နေအိမ်မီးလောင်ပျက်စီးမှုပိုများလာနိုင်တယ်လို့ဒေသခံတွေပြောဆိုချက်အရသိရပါတယ်စစ်ကောင်စီတပ်စစ်ကြောင်းထိုးလာတဲ့အတွက်ဧကနိဝဆွန်တော်ကျေးရွာပါဝင်ကျေးရွာ၈ရွာလောက်ကဒေသခံပြည်သူလူထု1000ကျော်ဟာဘေးလွရာကိုထွက်ပြေးတိမ်းရှောင်နေကြပါတယ်။ဩဂုတ်လ15ရက်နေ့မှာတော့စစ်ကောင်စီတပ်ဟာထွက်ပြေးတိမ်းရှောင်နေတဲ့စစ်ပေးရှောင်ပြည်သူတွေခိုလုံလာနေတဲ့နေရာဘက်ကိုရောက်ရှိလာပြီးဒေသခံပြည်သူ5ဦးကိုဖမ်းဆီးသွားတယ်လို့စစ်ကောင်စီတပ်ရဲ့လက်နက်ကြီးလက်နက်ငယ်ရန်တမ်းပစ်ခတ်မှုတွေကြောင့်စစ်ပေးရှောင်ပြည်သူတို့နဲ့ဘုံကြီးတပါသနတ်ထိမှန်ဒဏ်ရာရရှိသွားပါတယ်။ရခိုင်မျိုးသမီးကွန်ရဲ့ဥက္ကဋ္ဌဖြစ်သူဒေါ်ညိုအေးကိုစစ်ကောင်စီလက်အောက်ခံရဲတပ်ဖွဲ့ကစစ်တွေမျိုးမင်းကန်ရက်ွက်မှာရှိတဲ့သူ့ရဲ့နေအိမ်အထိရောက်ရှိလာပြီးတော့ဖမ်းဆီးခေါ်ဆောင်သွားပါတယ်။မနေ့ကနေ့လယ်ပိုင်းမှာဖမ်းဆီးခံရတာဖြစ်ပြီးလက်ရှိသူ့ကိုရဲတပ်ဖွဲ့ကပုံမှန်905ခကွေအမှုနဲ့စစ်တွေထောင်ကိုပို့ဆောင်ပြီးတော့ဖန်စီချုပ်နှောင်ထားတယ်လို့မိသားစုတွေကပြောပါရယ်ဒေါ်ညိုအေးဟာဩဂတ်စ်လ23ရက်နေ့မှာစစ်တွေចောင်းသားတမကကဥဆောင်ကျင်းပတဲ့56နှစ်မြောက်စစ်တွေဆံပြတနာနေ့မှာတက်ရောက်ခဲ့တဲ့ကိစ္စနဲ့ဖန်စီခံရတာဖြစ်နိုင်တယ်လို့သမီးဖြစ်သူကပြောပါရယ်စစ်တွေចောင်းသားတမကကဥဆောင်ပြီးတော့ကျင်းပတဲ့56နှစ်မြောက်စစ်တွေဆံပြတနာနေ့ဟာ1969ခုနှစ်ဩဂတ်စ်လ23ရက်နေ့ဆန်ရှားပါမှုကိုဖြည့်ရှင်းပေးဖို့စစ်တွေမှာလမ်းပေါ်ထွက်ပြီးတော့ဆန္ဒပြတောင်းဆိုသူတွေကိုစစ်တပ်ကပြစ်ခတ်ခဲ့တဲ့အတွက်လူပေါင်း300နီးပါးတေဆုံးခဲ့ရတဲ့နေ့ကိုအောက်မေ့ပြီးတော့ကျင်းပကြတာဖြစ်ပါတယ်။တေဆုံးခဲ့တဲ့သူတွေကိုတတိယအောက်မေ့တဲ့အနေနဲ့ဩဂတ်စ်လ23ရက်နေ့ကိုစစ်တွေဆံပြတနာနေ့အဖြစ်ရခိုင်မျိုးသားတွေကတက်မှတ်ပြီးတော့နှစ်စဉ်နှစ်တိုင်းကျင်းပလာခဲ့တာဖြစ်ပါတယ်။ KNU ကင်မြို့တန်းစီယုံတို့ရဲ့တွင်ရမူချုပ်ဟောင်းပတိုမန်းရှာလဖန်းရဲ့2022ခုနှစ်လူငယ်ကောင်းဆောင်စုကိုကရင်ပညာရေးအတွက်ဦးဆောင်လမ်းပြပေးသူတူဖြစ်တဲ့ကော်သူးလေထက်တန်းကျောင်းတစ်ခုကလူငယ်အမျိုးသမီးကျောင်းအုံနော်ဟေတီဂျူးကိုဘေးအချင်းမြင့်လိုက်ပါတယ်။ဒီအကြောင်းကိုဖန်ဖောင်ဒေးရှင်းကမနေ့ကဩဂုတ်လ15ရက်နေ့ကထုတ်ပြန်ကြေညာခဲ့ပါတယ်။နော်ဟေဒီဂျူးဟာကရင်ပညာရေးနယ်ယဉ်ကျေးမှုဌာန KECD လက်အောက်ရှိကျောင်းဥဆရာမတဦးဖြစ်ပြီး2018ခုနှစ်တုန်းကဒူမရဲ့ကျောင်းကိုဂျူနီယာကောလိပ်အဖြစ်တိုးချဲ့ဖွင့်လှစ်ခဲ့ပါတယ်။ကျောင်းဝင်စဉ်တုန်းကကျောင်းဆရာဆရာမ10ဦးနဲ့ကျောင်းသူကျောင်းသား82ဦးသာရှိပေမဲ့အခုမှတော့ကျောင်းသူကျောင်းသားအယောက်900ကျော်ကျောင်းဆရာကျောင်းဆရာမအယောက်30အထိရှိလာခဲ့ပြီဖြစ်ပါတယ်။စူရရှိတဲ့နော်ဟေဒီဂျူးကိုဖန်ဖောင်ဒေးရှင်းကဩဂုတ်လ12ရက်နေ့ကတောင်ငူခရိုင်မှာကျင်းပပြုလုပ်တဲ့83နှစ်မြောက်ကရင်မျိုးသားအာဆာနေနဲ့အခမ်းအနားမှာဂုဏ်ပြုချီးမြှင့်ပေးအပ်ခဲ့တာဖြစ်ပါတယ်။အဲ့ဒီစူကတူမအလုပ်ပုံမလုပ်ကင်နိုင်ဖို့အတွက်အထောက်အပံ့ခွန်အားအဖြစ်အမေရိကန်ဒေါ်လာ4000ကိုငွေသားနဲ့ပေးအပ်ခဲ့တာဖြစ်ပါတယ်။က
เลี้ยมิวเนี่ยกเลี้ยยาเจจูกาลามาบอชีอองยากาติญังกงอันนี้ปีดูเรตัวละนี่แหละแล้วไปมาท่องท่าเร่ไม้ตรงลงกู CNO UCR เนี่ย CNDF ตะพั่วเวไม้เช่นเนี่ยลูเรกาชาพุยด้วยชีปีรอเพียวติงไล่ในมาเอออกัสลาสเลียนี่มันนัดสัตนาอีเฉยมาที่ไก่เมื่อชีไม้เพียวไหนเกจาราพิจเจลูเอริบูบังตะพั่วเรกาทบยามาเรอคู่ท่องท่าเร่ไม้ลูเรกาเบะพั่วกาท่องท่าเร่สุรากรอมติยาตีบ่าวออกัสลาสเลียนี่มันนัดไปนงานเล็กเลี้ยมิวบูดาลังเวอันนี้ไม่เช่นเลี้ยนี่เลยตุเดียวไม้เนี่ยมีบีรอปักเวตัวลูตีส่งตัวเกียบาร์เอจากเป็นปีเคเรออกัสลาชี้เนี่ยรงงานเลยยังรอเตียงกงอันนี้มาหนวดกางกาไม้เนี่ยมีลูหนวดน้ำมาชี้เนี่ยปีตุเดียวกับตีส่งบีเนี่ยก็รอที่ไก่แตงยาชี้ตัวบาร์เอคุณน้าเซงเกียร์ก็รอ BNI Radio เนี่ยนี่เซนเทรนซีเซมเอพเจ็บบาร์เอဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9နာရီ15မိနစ်ကနေ9နာရီခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်အခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပြီးသွားမှာပါရခိုင်ပြည်နယ်တဲကဆန်တွေတည်ဆောင်းနေတာကိုစစ်ကောင်စီကတင်းတင်းကြပ်ကြပ်ပိတ်ပင်လာတဲ့အတွက်အခက်အခဲဖြစ်နေရတယ်လို့ဆန်ကုံတွေတွေကပြောပါတယ်အသေးစိတ်ကိုတော့နရင်ဂျရာအေးမြတ်ခိုင်ကသတင်းပေးပို့ထားပါတယ်ဆန်ရီကိုတည်ယူရမှာအရင်ကထောက်ခံစားမလို့ပဲတည်ယူလို့ရခဲ့ပေမယ့်အခုနောက်ပိုင်းမှာထောက်ခံစားမပါလို့ရှိရင်စစ်စည်းရေးဂိတ်တွေကငွေညစ်တာတွေချိန်ချောက်တာတွေနဲ့ကြုံတွေ့နေရတယ်လို့ကုန်သည်တွေကပြောပါတယ်။ကြောက်ဖြူမျိုးအဝင်ကြောက်တလုံးစစ်စည်းရေးဂိတ်ကမူရစ်ရဲနဲ့စစ်ကောင်စီတပ်သားတွေဟာဆန်အိတ်တင်လာတဲ့ကားတွေကိုဖမ်းဆီးပြီးဆန်ကုန်သည်တွေကိုလည်းချိန်ချောက်ပြောဆိုတာမျိုးတွေကားပေါ်ပါလာတဲ့ဆန်အိတ်တချို့ကိုပေးပြီးမှပြန်လွှတ်တာမျိုးတွေရှိခဲ့တယ်လို့ကာယကံရှင်ဆန်ကုန်သည်တွေကပြောပါတယ်။ဟုတ်ကဲ့အရှောက်တဲမှာအစနိုင်ရလားဖိုင်ဘာရှင်အောင်လို့ပြန်မိပါတယ်ဒီကျွန်တော်လေးကြက်ပါတယ်အရှောက်တဲမှာသုံးရလေးလားဖိုင်ဘာဖိုလဖောင်းဖို့ဒီလိုပြောပါကျွန်တော်ကိုဟုတ်ကဲ့ဒီကော့သမတ်တွေပါအုံးခွာခေါ်တော့ပါဆန်တဲ့လေးအုံးခွာပါဆန်ဘာရှင်ဒီစေကိုရလားပါပါလေအဖမ်းမကြက်ချင်ရဲ့ဟွာဖိုက်ကသူ့ဆန်ဟိုကော့ဒစီကိုဆန်နိုင်စီပြရပါဘောတဲ့ဒီမှာသုံးစီကိုဖြားပြရပါတယ်စီဗီတဲ့အမုန်တိုင်းနဲ့ခံခဲ့ရတဲ့ရခိုင်ပြည်နယ်မှာလေယာစိုက်ပျိုးဖို့အခြေအနေတွေမပြေတော့သလိုဆန်စည်းစပါးစည်းတွေဟာလည်းတက်နေတဲ့အချိန်မှာအခုလိုစစ်ကောင်စီတပ်သားတွေကငွေညှစ်နေတာဟာကုန်စည်နှုန်းကိုပုံပုံမြင့်တက်စေတဲ့အတွက်စားသုံးသူပြည်သူတွေကိုပဲအခက်တွေ့စေတယ်လို့ကုန်သည်တယောက်ကထောက်ပြပြောဆိုပါရယ်ဒီကိစ္စတွေနဲ့ပတ်သက်ပြီးကြောက်ဖြူမျိုးနဲ့အုတ်ချုပ်ရည်မှုဦးမျိုးမင်းထွန်းကိုနရေစီယာကဆက်သွေးမေးမြန်းခဲ့ရမှာသူကသူတို့တွေအနေနဲ့အခုလိုဆန်တောင်းတာမျိုးတွေမရှိဘူးလို့ပြောပါရယ်သူကဒီလိုပါခါတိုင်းလေးဒီလိုယူပြီးတော့သွားကြတယ်ကြီးရှိရဲ့အဲ့ဒါမျိုးယူပြီးမသွားတဲ့အချိန်မျိုးမှာလမ်းမှာစစ်စေးတော့ပါမလားပါမလားတော့ဘာလို့ယူခဲ့ရတာမျိုးမေးတာများလာရှိပါတယ်အဲ့ဒါမျိုးကျွန်တော်တို့ခေါ်ပြီးတော့ပြောတာလည်းရှိပါတယ်ကျွန်တော်တို့ကတော့သူတို့ရှေ့ဆန်တောင်းတာတွေရှိပါတယ်ကြောက်တော်မင်းများနဲ့မြောက်ဦးမျိုးနေတွေကလေအေက9000ကျော်ဟာဩဂတ်စ်လလာဆန်ပိုင်းကမိုးကြီးပြီးမြေကြီးရှမ်းခဲ့တဲ့အတွက်ကြောင့်လေယာဉ်မြေတွေရေလုံးမှုပျက်စီးခဲ့ရတယ်လို့ရခိုင်မျိုးသားအဖွဲ့ချုပ် ULA ကဩဂတ်စ်လ14ရက်နေ့မှာထုတ်ပြန်ထားပါတယ်22ခုနှစ်ဆက်အာနာသိမ့်ဖို့ကြိုးစားတဲ့အချိန်ကစပြီးချင်းပြည်နယ်မှာငှက်ဖြားယောဂဖြစ်ပွားမှုနှုန်းတိတိတတမြင့်တက်လာရကနေဒီနှစ်မှာတော့မနစ်ကထက်ငှက်ဖြားဖြစ်ပွားမှုနှုန်းကနှစ်ဆနီးပါးမြင့်တက်လာနေပါတယ်ကျန်းမာရေးစောင့်ရှောက်မှုပေးနေတဲ့ရပ်ဘတ်ဖွဲ့စည်းတွေကတော့ချင်းပြည်နယ်မှာငှက်ဖြားဖြစ်ပွားမှုက outbreak အဆင့်နီးပါးအထိဖြစ်လာနေတယ်လို့ပြောပါတယ်ဒီကြောင့်အပြည့်စုံကိုတော့ခနုတုံသတင်းဌာနက Saliva Corp ကတင်ပြပို့ထားပါရယ်ငှက်ဖျားယောဂအများဆုံးဖြစ်ပွားနေတဲ့မြို့နယ်တွေကပလဝထန်တလန်ဟာခါကမ်ပလက်မတူဘီနယ်မင်းတပ်တို့ဖြစ်ပါတယ်မနှစ်ကငှက်ဖျားပိုးမတွေ့ရှိခဲ့တဲ့ဖလန်မြို့နယ်မှာဆိုရင်ဒီနှစ်ငှက်ဖျားယောဂတွေဖြစ်ပွားနေပြီးတိတိတ်နဲ့တွန်းဆက်မြို့နယ်တွေမှာလည်းငှက်ဖျားလူနာတွေအတွေ့များလာတယ်လို့ရှင်းပြနေမှာကျွန်မရေဆောက်ချောမှုပေးနေတဲ့ဖွဲ့စည်းကြီးတစ်ခုရဲ့တွင်ရမှုတူကပြောပါတယ်ငှက်ဖျားယောဂကဒီချင်းပြည်နယ်မှာတော်တော်လေးကိုစိုးရိမ်ရတဲ့အဆင့်ထိကိုမြင့်တက်လာနေတယ်ပေါ့နော်ဒီတနှစ်နှစ်နှစ်အတွင်းမှာလေအာနာသိမ့်ပြီးတဲ့နောက်ပိုင်းမှာဆိုလို့ရှိရင်ကျမတို့အစတော့ဒီပလဝတို့ကံပလက်တို့မင်းတက်တို့ပြီးတော့ထန်တလန်ပေါ့လေဒီနေရာတွေကနေပြီးတော့ငှက်ဖျားယောဂါဖြစ်တဲ့အကြောင်းလေးတွေပေါ့နော်ဆေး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 ရပုတ်တွေကျမတို့ရတယ်အဲ့ဒါရပြီးတော့အခုဒီနှစ်ထဲမှာဆိုလို့ရှိရင်မနှစ်ကထက်ကိုနှစ်ဆလောက်ပို့ပြီးတော့များလာတာပေါ့နော်ငှက်ဖျားကြောင့်ဆုံးပါသွားတဲ့သူတွေလည်းရှိတယ်ငှက်ဖျားကြောင့်အုံနှောက်ကိုငှက်ဖျားပိုးရောက်ပြီးတော့ဆေးုံတင်ရတဲ့သူတွေထဲမှာအသက်3နှစ်အရွယ်ကလေးတွေပါပါလာတယ်ကိုဝင်ဆောင်တွေပါပါလာတယ်ပေါ့နော်အသက်15နှစ်အထက်အသက်အပိုင်းခြားကငှက်ဖျားအများဆုံးဖြစ်
ียบวานในปี PF โลคอเร่ Plasmodium falciparum เงียบพยาเพียบวามูกะต้องเจาะยาไก่นง PV โลคอเร่ Plasmodium fibres เงียบพยาเพียบวามูกะลิเซยาไก่นงเนี่ยเงียบพยาปูเนมิวตะไบเน่ตุ้ยชี้ยาเร่ลูนากะเนเซเลยาไก่นงเพียบวานในบาร์เร่อดีตเซเนอเอาคลีริมาเล่เงียบพยาเพียบวามูนงะมิตรลาในปีและตะโลมา18ยาไก่นงอธิชี้ในบาร์เร่อานาเต็งโบจูซามูมะไตมีกะทันตะลันฮาคาพลันตอนซันเมนเดมาดูบีเน่ပလဝမြို့နယ်တွေဟာမြေဖြားအမြေဖြားစီမံလှုပ်ဆောင်ခဲ့တဲ့မြို့နယ်တွေဖြစ်ပါတယ်ခုချိန်မှာတော့အဲ့ဒီမြို့နယ်တွေဟာမြေဖြားဖြစ်ပွားမှုနှုံစိုးရင်စရာကောင်းလာအောင်အစမတန်မြင့်တက်လာနေတဲ့အပြင်မြေဖြား outbreak နှိပါအထိဖြစ်လာနေတယ်လို့ချင်းကြမရေးအဖွဲ့အစည်းတွေကပြောပါတယ်ချင်းပြည်နယ်မှာမြေဖြားရောဂါကုသကာကွယ်ရေးကိုလျင်မြန်ထိရောက်စွာဆောင်ရွက်တင်ပေမယ့်စစ်ကောင်စီကလက်နက်တစ်ခုလိုအသုံးချနေပြီးမြေဖြားစေဝါနဲ့စေစင်ချောင်းတွေလူဒုထံမရောက်ရှိစေဖို့ဒေတာတွင်အဖွဲ့အစည်းတွေကိုနီလန်မျိုးစုံနဲ့ PRP ထိရှိုပ်နေပါတယ်စစ်တပ်စစ်ကြောင်းထိုးမှုကြောင့်ချင်းပြည်သူတွေဟာတောတောင်နဲ့စစ်ပေးချောင်းရမှုဒေတာမှတခြားဒေတာတို့အလုံးအရင်ရွှေပြောင်းနေထိုင်ရမှုကြိုတင်ကာကွယ်ရေးမလုံဆောင်နိုင်မှုနဲ့စောလျင်စွာစေဝါကုတခြင်းမပေးနိုင်မှုကြောင့်မြေပြယောဂါဖြစ်ပွားမှုပုံမှုများပြားလာတာဖြစ်ပါတယ်ချင်းရေးရအဖွဲ့ချုပ်မှလက်ထောက်ညွှန်ကြားရေးမှူး Slime Ban Sui San ကခုလိုပြောပါတယ်လိုပဲကြုံရကြပန်းနဲ့ဖြေရှင်းနေရတဲ့အနေထားလေးမှာပဲရှိတဲ့အနေထားပေါ့နော်ဘလုံလောက်တဲ့ထိရောက်တဲ့ကိုတာမှုဆိုတာကခုချိန်ထိမရှိသေးပါဘူးဘာဖြစ်လို့လဲဆိုစေဝါလုံလောက်မှုမရှိတဲ့ပိုင်ပေါ့နော်ဘာလို့စေဝါလုံလောက်မှုမရှိလဲဆိုကျွန်တော် funding ပိုင်မှာ demand ကအရင်ကြီးတဲ့ခါကျတော့ funding ကမနိုင်တဲ့ပိုင်ပင်လူရကမနိုင်တဲ့ပိုင်တွေတွေ့နေရတာပါရှင်ပြည်နယ်မှာ2022 EB ကနေ2023 EB လအထိမြဖြားလူနာပေါင်း450ခန့်ရှိပြီးလက်တလုံးအသေးစိတ်ဈေးကိုတော့မရနိုင်သေးကြောင်းကျမ၏အဖွဲ့တာဝန်ရှိသူတွေကပြောပါတယ်ပြည်နယ်အတွင်းဖြစ်ပွားခဲ့တဲ့ရည်ကြီးမှုသဘာဝဘေးဖြစ်စဉ်ရဲ့ပြန်လည်ထူထောင်ရေးလုပ်ငန်းစဉ်တွေအတွက်စစ်ကောင်စီဘက်ကအကူအညီဆောင်ရွက်ပေးတာမျိုးမရှိဘူးလို့ဒေသခံတွေနဲ့လူမှုကယ်ဆယ်ရေးအဖွဲ့တွေကဝေဖန်လိုက်ပါတယ်အသေးစိတ်ကိုတော့တန်လွင် time သတင်းဌာနကမင်းဟန်တလမုံကသတင်းပေးပို့ထားပါတယ်မြန်မာနယ်ရဲ့တဘာဝဘေးဖြစ်စဉ်ရဲ့ပြန်လည်ထူထောင်ရေးလုပ်ငန်းတွေမှာစစ်ကောင်စီဘက်ကအကူအညီဆောင်ရွက်ပေးတာမရှိတာကြောင့်ကိုထူကိုထဆောင်ရွက်နေရတာဖြစ်တယ်လို့လူမှုကယ်ဆယ်ရေးအဖွဲ့အသံဝန်ရှိသူတို့ကပြောပါတယ်ပြန်လဲချရာရေးတော့ကျွန်တော်တို့ဒီပရဟိတလည်းတောင်းဆိုပြန်လုပ်ပြီးရဲ့အစိုးရသိပ်တော့ဘာမှသိချောက်ပါမှုရှိကျွန်တော်တို့ပရဟိတအသေးလေးပဲတကယ်နဲ့တကယ်တော့ငါညှိလို့ဆိုရင်ကုနီတောင်းတော့ကုနီဆောင်ရွက်ရတာအရင်ကလာဆိုရင်တော့လည်းအကလုံးတော့ဒေသကိုဒီကကျွန်တော်ပြည်နယ်ကထောက်ပံ့လာလေမြို့နယ်ထောက်ပံ့လာလေအခုမြို့နယ်ထောက်ပံ့တော့ရှိတယ်ဒီနယ်ထောက်ပံ့တော့မရှိဘူးမိုးအစမပြတ်ရွာသွန်းမှုကြောင့်ဩဂုတ်လဆန်းပိုင်းကစပြီးမူပြည်နယ်ရဲ့ဘီလင်းချိုက်ထိုးကြိုင်မျိုးမျိုးနယ်တို့မှာရေကြီးရေရှမ်းမှုတွေဖြစ်ပွားခဲ့ပြီးလူဦးရေတောင်းတဲ့ခြေရေပိဒုက္ခကြုံတွေ့ခဲ့ရတာပါရေကြီးမှုဒဏ်ကိုဘီလင်းမျိုးနယ်ကအဆိုးဝါးဆုံးခံစားခဲ့ရတာဖြစ်ပြီးမြို့ပေါ်ရက်ကွက်နဲ့ရေအနေပိုင်းရက်ကွက်တွေကအိမ်တောင်စု 2,000 နီးပါးလူဦးရေ 1,000 ကျော်ကိုယာယီကယ်ဆယ်ရေးစခန်း 28 ခုထံပြောင်းရွှေ့ခဲ့ရပါတယ်ရေကြီးမှုကိုစစ်ကောင်စီကမူပြည်နယ်ဝန်ကြီးချုပ်ဦးအောင်ကြည်သိန်းဦးဆောင်တဲ့အဖွဲ့ကကယ်ဆယ်ရေးစခန်းတချို့တန်းတွားရောက်ပြီးစားတော့စရာတချို့ကိုဟန်ပြလောက်တာကူညီပေးခဲ့ပေမဲ့ပြန်လည်ထူထောင်ရေးလုပ်ငန်းစဉ်တွေမှာတော့ကူညီတာမရှိဘူးလို့ရေဘေးသင့်ပြည်သူတွေရဲ့ပြောဆိုချက်အရသိရပါတယ်။ရေဘေးသင့်ပြည်သူတွေဟာစစ်ကောင်စီလက်ထက်အခြေခံစားတော့ကုန်တွေအပါအဝင်ကုန်ပစ္စည်းတွေအဆမတန်မြင့်တက်နေတဲ့အတွက်ပြန်လည်ထူထောင်နိုင်ဖို့အခက်ကြုံနေရတယ်လို့လူသားချင်းစာနာမှုဆိုင်ရာအကူအညီတွေလိုအပ်လျက်ရှိနေပါတယ်။ရေဘေးသင့်ခဲ့တဲ့ပြည်သူတို့ကတော့ပြန်လည်ထူထောင်ရေးလုပ်ငန်းစဉ်တွေမှာစစ်ကောင်စီရဲ့အကူအညီတွေကိုမမျှော်လင့်ထားကြောင်းနဲ့အခက်အခဲတွေရှိနေပေမဲ့အချင်းချင်းအပြန်အလှန်ကူညီနေကြတယ်လို့တန်လင်းတိုင်းကပြောပါတယ်။ကျန်တဲ့ဒီတော်ကြီးရတော့ဘာလို့မလာဘူး။အစိုးရဘက်ကလာပေးတာတော့ကူညီချက်မရှိဘူး။ဘယ်မှာဟောတာပြရတဲ့ကိစ္စမှဆိုရင်ဒီကွက်ကိုပဲလွတ်ပါလာတယ်။ကွက်ကိုလည်းတော့အတူတူနဲ့ကိုယ်နဲ့ပဲလွတ်လာတယ်။ရင်းနှီးမြှုပ်မှုကြောင့်ပျက်စီးသွားခဲ့တဲ့စဘာခင်းတွေကလည်းကုန်ကျစရိတ်တွေကြီးမြင့်နေတာကြောင့်ပြန်လည်ဆိုက်ပြုတ်မှုအခက်ကြုံနေရတယ်လို့စစ်ကောင်စီဘက်ကလည်းလက်ရှိအခြေအနေကိုမျိုးစဘာပင်ထောက်ပံ့ပေးတာမရှိဘူးလို့တောင်သူလေသမားတွေကပြောဆိုပါတယ်စစ်ကောင်စီဟာပြီးခဲ့တဲ့မေလတုန်းကလည်းမြန်မာနိုင်ငံကိုမူခါမုန်တိုင်းတိုက်ခိုက်မှုကြောင့်ရခိုင်ပြည်နယ်အပါအဝင်တိုင်းနယ်ပြည်နယ်ခုနှစ်ခုမှာလူဦးရေသိမ်းတဲ့ခြေမုန်တိုင်းဒဏ်သင့်ခဲ့ပေမဲ့ပြန်လည်ထူထောင်ရေးလုပ်ငန်းစဉ်တွေကိုထိထိရောက်ရောက်ကူညီဆောင်ရွက်ပေးခဲ့တာမရှိပါဘူးနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။